အာဇာနီနေ့မြန်မာပြည်ရဲ့မှတ်မှတ်ရရမေ့မရတဲ့နေ့တစ်နေ့အဲ့တော့အာဇာနီနေ့ကလည်းနီနီကက်ကက်ရှိထားတော့ဦးဇင်းတို့ဆွေးနွေးမှာတော့အာဇာနီစိတ်ဓာတ်ဆိုတာအဲ့တော့အာဇာနီစိတ်ဓာတ်ဘာကြောင့်အာဇာနီတုံးအဲ့တော့အဲ့ဒါကိုအဓိကပဲပြောကြမှာသူတော်ကောင်းတွေလူတိုင်းကအာဇာနီအဖြစ်ဖြစ်နိုင်ကြလားလူတိုင်းကလုံနိုင်ကြလားလုံနိုင်တဲ့လူမျိုးတွေဟာဘယ်လိုလူမျိုးတွေလဲအဲ့တော့ဒီလိုပုံကူမျိုးတွေကိုတူနှိုင်းပြီးလုတ်ခဲ့မယ်ဆိုရင်ဂေါ်ဆိုတာမျိုးအဲ့ဒီကိစ္စတွေအဓိကဆွေးနွေးသွားမှာပါအဲ့တော့အာဇာနီအာဇာနီအဲ့တော့ဦးဇင်းတို့ပါဠိတွေမှာတော့အာဇာနီမြင်းတို့အာဇာနီနွားလားတို့အစရှိတဲ့ဟာမျိုးကိုရှိခဲ့တော့ရင်တုံးကြတာပဲအာဇာနီနာမည်ပေးကြအဲ့တော့သူတို့တွေဟာတူမတူအောင်ရွရွချွန်ချွန်လောက်ကင်ဆောင်ရွက်ကြလို့လဲမြင်းနေထဲမှာအာဇာနီမြင်းမို့နွားတွေထဲမှာအာဇာနီနွားဆိုမျိုးတွေလူအဖြစ်မှာလဲအာဇာနီသူရဲကောင်းကြီးတွေဖြစ်နေဒီလိုပြောဆက်မှတ်လူသာသေးတော်လဲနာမည်မသေးပဲနဲ့တွင်ကျန်ရစ်ခဲ့ကြအဲ့တော့အာဇာနီဆိုတာဘာလဲလို့ပြောရင်တော့အဲ့တော့အာဘူတော်အဲ့တော့သူ့ရဲ့အကြောင်းအကျိုးကာရဏံကာရဏကာရဏဇာနာတိတိအကြောင်းအကျိုးကိုသိဒါအာဇာနီတော့အဲ့တော့အကြောင်းအကျိုးဆိုတာဟုတ်သည်မဟုတ်သည်အကြောင်းအကျိုးဟုတ်သည်မဟုတ်သည်ကိုသိခွဲခြားနားလည်ပြီးတော့မှရွရွချွန်ချွန်ဆောင်ရွက်တဲ့ပုံကိုယ်တွေအာဇာနီမြည်တယ်ဆိုမှအဘိဓမ္မာရအဲ့လိုတော့ဖွင့်အဲ့တော့အကြောင်းအကျိုးဆိုတာကလူတိုင်းမသိနိုင်ဘူးလားအဲ့တော့ခုနရှေ့ခြေစင်းပြောခဲ့တဲ့နွားတို့ဆင်တို့မြင်းတို့ဒါလူစိတ်တက်လူအသိဉာဏ်ပြည့်အဝရှိကြတာမဟုတ်ဘူးဒါပေမဲ့လူနီးနီးတချို့တိရိစ္ဆာန်တွေလူထက်တောင်တာတယ်ဆိုတော့တွေးခေါ်အယူဆခံယူချက်နဲ့လှောက်ဆောင်ချက်တွေဟာလူတွေထက်တာတာကိုဒါတစ်ချက်ဂယုပြုမိဖို့လိုတယ်အဲ့တော့တိရိစ္ဆာန်တွေတောင်မှဒီလိုလှုပ်သိမ့်လှုပ်ထိုက်တာကိုနောက်မတွန့်ပဲနဲ့ရွရွချွန်ချွန်အတတ်နဲ့လဲပြီးလှုပ်ဆောင်သွားကြလို့လဲစာလာပီလာတွေမှာအကောင်နာတည်သွားပြီမဲ့နာမမတည်ပဲနဲ့ဂုံပြုတ်နေခဲ့ကြတာလူဆိုရင်တော့လူဆိုရင်တော့ပို့ပြီးတော့မှအာဇာနီဖြစ်ထိုက်တာပေါ့အဲ့တော့အကြောင်းအကျိုးကိုကောင်းကောင်းခွဲခြားသိဆိုတာဟုတ်သည်မဟုတ်သည်ဓမ္မအာဓမ္မဆိုတဲ့သဘောတရားကိုအဓိကဦးဇင်းကတော့အဲ့ဒါကိုပြောချင်တာပါဒါဟာဓမ္မလားတရားလားဒါဟာအာဓမ္မလုပ်ငန်းစဉ်ပါခုနတိရိစ္ဆာန်လိုဆိုတဲ့ဟာမျိုးဟာကိုယ့်ရဲ့ပိုင်ရှင်ကတွေမှာဒီစစ်ပွဲမှာဒီလိုတိုက်မယ်ရွရွချွန်ချွန်ဘာမှကိုလှဲ့မကြည့်တော့ဘူးလှုပ်ဆရာရှိရင်တခါတည်းဒဘရိတ်ထဲဘလောက်ထိရန်သူတွေများများရွရွချွန်ချွန်တိုက်သွားအသက်ပါအသေးခံပြီးလုတ်ဓာရီကိုအာဇာနီလို့ပေးခဲ့တယ်ဆိုရင်ဦးဇင်းတို့လူတွေအနေနဲ့ဘလောက်ထိများအဲ့တော့အကြောင်းအကျိုးလို့ပြောရင်ကိုလှုပ်ဆရာရှိတာကိုဇွတ်မိုက်ပြီးလှုပ်တာကိုအာဇာနီလို့ပြောမလားခုနလိုဓမ္မအာဓမ္မကိုတေချာခွဲခြားသိမြင်ပြီးကိုလှုပ်တဲ့လှုပ်ရက်ကဓမ္မဆိုတဲ့သဘောဟာခုလက်ရှိမှာကိုလှုပ်ဆဲမှာလဲအကျိုးရှိသူ့ရဲ့ထွက်လာမဲ့ result ရလက်ကလည်းအကျိုးရှိတဲ့လုပ်ငန်းစဉ်ဒီလိုဟာမျိုးဖြစ်ရမယ်တနည်းအားဖြင့်ပြောရင်ကုသိုလ်လို့ဆိုလို့ရတာအဲ့တော့ကုသိုလ်လုပ်ငန်းစဉ်ဟာလှုပ်ဆဲမှာလဲကောင်းကျိုးရတယ်လို့လုတ်ပြီးရလက်ကလည်းကောင်းကျိုးထွက်တာတနည်းအားဖြင့်အကုသိုလ်လုပ်ငန်းစဉ်
အဲ့တော့အကုသို့လုပ်ငန်းစဉ်ကြတော့ပါလေလှုပ်ဆဲမှလည်းဒုက္ခရောက်တယ်ကိုယ်လည်းစိတ်ဆင်းရဲတယ်ဘေးပတ်ဝန်းကျင်လည်းစိတ်ဆင်းရဲမယ်ပြီးတော့ရလာတဲ့အကျိုးကလည်းရလက်ကမကောင်းတဲ့ရလက်ကြီးပဲကိုယ်အတွက်လည်းမကောင်းဘူးပတ်ဝန်းကျင်အတွက်လည်းမကောင်းဘူးနောင်တန်နေရာအတွက်လည်းမကောင်းဘူးအဲ့တော့ဒီနေရာမှာဦးဇင်းတို့ဆိုလိုချင်တာကလူအနေနဲ့အာဇာနည်လို့ဖြစ်မယ်ဆိုရင်အဲ့တော့လက်ရှိဘဝကိုအကောင်းအဆိုးအကြောင်းအကျိုးကိုပိုင်းခြားသိမြင်ပြီးတော့မှဆိုးသည်ကောင်းသည်ကိုခွဲခြားသိမြင်ပြီးဆိုးတဲ့ဘက်ကလောက်တာမဟုတ်ပဲနဲ့ကောင်းတဲ့ဘက်အချမ်းကပဲလောက်ဆောင်သွားကြတဲ့ပုံကိုယ်တွေကအာဇာနည်လို့ဦးဇင်းတို့ကဒီလိုပဲပြောချင်တာအဲ့တော့ကဲဦးဇင်းတို့ဇူလိုင်19တုန်းကတတိုင်းပြည်လုံးရဲ့အာဇာနည်သူရဲကောင်းတွေအဖြစ်သတ်မှတ်သွားတယ်နှစ်စဉ်နှစ်တိုင်းပဲဦးဇင်းတို့ဗမာပြည်ဘယ်သူမှမမေ့ကြဘူးတိုင်းသားပေါင်းစုံလူမျိုးပေါင်းစုံဘာသာပေါင်းစုံလို့ဆိုလို့ရအောင်ဒါဦးဇင်းတို့ရဲ့အာဇာနည်ပုံကိုယ်တွေနှစ်စဉ်နှစ်တိုင်းသူတို့ကိုအလေးမြတ်ပြုပြီးမှဟောကြပြောကြဦးညွှတ်ကြအလေးပြုကြတယ်လောက်ကြတာစံနမူထားကြအဲ့တော့သူတို့တွေရဲ့လောက်ရက်ကဘာဖြစ်လဲတိုင်းပြည်ကောင်းစားရေးသူ့ကျွံဘွားကလွတ်မြောက်ပြီးတော့မှတိုင်းပြည်လုံးကြည်ပွားရေးချမ်းသာရေးကောင်းစားရေးအတွက်အလုံးလုံးနေတဲ့အချိန်မှာအသက်ဆုံးလိုက်ကြလို့ဒါအာဇာနည်လို့ပြောကြတာအဲ့တော့အဲတော့ဝင်အာဇာနည်ဟာအခုချိန်မှာတော့မဖြစ်နိုင်သေးဘူးလားမဖြစ်နိုင်တော့ဘူးလားလို့ပြောရင်တည်ခြင်းမတည်ခြင်းကိုအသာထားအဲ့ဒီရှေ့အဲ့ဒီခေအဲ့ဒီခါအဲ့ဒီအချိန်ကနိုင်ငံရဲ့တာဝန်ကိုသူတို့ပကုံးမော်ကြားရောက်တဲ့အချိန်မှာအသက်ကိုပဓာနမထားဘဲနဲ့ရွရွချွန်ချွန်လှုပ်ဆောင်သွားတဲ့ပုံကိုမျိုးတွေဟာခုဒီနေ့ဒီချိန်ခါမှလည်းရှိအောင်ပါနောင်ကာလတွေမှလည်းရှိအောင်ပါပဲဘာဖြစ်လို့လဲဆိုတော့အချိန်ကအမြဲတမ်းပြောင်းလဲနေတာလူဆိုတာမွေးဖွားလာပြီးသေဆုံးခြင်းဆိုတဲ့ခဏအတော်တွင်းလေးမှပဲအမြဲတမ်းထာဝရဖြစ်နေလို့မရဘူးအဲ့တော့ခစ်ကပေးလာတဲ့လောကကပေးလာတဲ့တောင်းဝင်ကိုကြရတောင်းဝင်ကိုမစုတ်တိုင်းမယွန့်တန်းအမှားအမှန်အကောင်းအဆိုးအကြောင်းအကျိုးကိုခွဲခြားသိမြင်ပြီးတော့မှအမှန်ဘက်ကယက်တီပြီးနောက်မစုတ်ဥမလဲပဲနဲ့ရွရွချွန်ချွန်လှုပ်ဆောင်တဲ့ပုံကိုယ်တွေကိုဒါအာဇာနည်တွေလို့ဦးဇင်းတော့ဒီလိုပဲသတ်မှတ်ပါတယ်အဲ့တော့အခုဒီနေ့ဒီချိန်ဟာຫນွေဥတော်လန်ကြီးကာလတိုင်းပြည်လည်းတကယ်ကြောက်ခဲကြနေအဲ့တော့ဦးဇင်းတို့ရဲ့တော်လန်ရေးတလျှောက်ကိုပြန်ကြည့်ရင်ဗမာပြည်ဟာဟိုဒိုင်နက်စတီတွေတုန်းကဟိုတိုင်းပြည်နဲ့ဒီတိုင်းပြည်အထက်မြန်မာပြည်နဲ့အောက်မြန်မာပြည်လို့ဟန်သာဝရီနဲ့ပကံအင်းဝဟန်သာဝရီနဲ့အင်းဝတို့တိုက်တယ်လို့မျိုးလို့ပြည်နယ်လေးတွေတိုက်ကြတာမဟုတ်ဘဲနဲ့မြို့ရွာလေးတွေတိုက်တာမဟုတ်နဲ့အခုကတနိုင်ငံလုံးအတိုင်းတာဘာလုပ်နေလဲစစ်ခင်းနေကြဘသူတွေနဲ့စစ်ခင်းတာလဲဆိုတော့ဒီလောဘသားတွေအဲ့တော့တိုင်းပြည်ရဲ့မြေပေါ်မြေအောက်တယံဇာတတွေအကုန်ခုတ်ခွစီးပြီးပြည်သူတွေကိုသူတို့ကမတော်လှန်နိုင်အောင်လို့အသိဉာဏ်တွေချွတ်ချုံအောင်ပညာရေးအစအကုန်လုံးစနစ်တကျတစ်ချိန်လုံးကကိုလိုနီလက်ထက်မှာလဲပညာဓာတ်တွေပညာရှင်တွေအများကြီးရှိခဲ့တယ်အောက်မကြခဲ့ဘူးနောက်မကြခဲ့ဘူးပြည်တွင်းမှာကောဒေသတွင်းမှာကောနောက်ဆုံးလွတ်လပ်ရေးရသွားပြီး10နှစ်ကာလတော်တွင်းမှာတော့အာရှရဲ့ထိတ်တန်းပုံစံမျိုးဖြည့်တောင်အာရှမှာတော့ဖြစ်ခဲ့တယ်ဆိုတာစီးပွားရေးရောပညာရေးရောရှိခဲ့တဲ့တိုင်းပြည်ဟာဒီစစ်မိတ်ဆာတွေလက်ထဲရောက်သွားမှတိုင်းပြည်ဟာချွတ်ချုံပြီးကျွံဘဝရောက်ကြတယ်တည့်ရစီကျွန်ဆုပ်တဲ့တရက်စီလိုဖြစ်ခဲ့ရတဲ့ဘဝဒီလိုဖြစ်အောင်လဲတမင်ဖန်တီးထားတဲ့စစ်အုပ်စုပညာရေးအစအကုန်လုံးတွေးခေါ်အယူဆတယ်ဒီလမ်းကြောင်းကိုတိုက်ရိုက်လဲလုပ်တယ်လို့တွယ်ဝိုက်ပြီးလဲလုပ်ကြတယ်တနည်းအားဖြင့်ဘာသာရေးမှလဲသူတို့ပြောတဲ့စကားကိုနားထောင်မဲ့သူတို့ခိုင်းနာကိုလုပ်မဲ့ခေါင်းကြီးမဲ့ဖုန်ကြီးတွေကိုပဲရှစ်တင်ပြီးလုပ်ပိုင်ခွင့်ပေးပြီးတော့မှ
တိုင်းပြည်ရဲ့ပြည်သူလူထုတွေကို brain wash လုပ်ခဲ့အဲ့တော့အဲ့ဒီရဲ့အကျိုးဆက်ဟာဒီနေ့ဒီချိန်မှာလာပြီးပေါက်ကွဲတာပဲဒီလိုပေါက်ကွဲတယ်လို့ပြောတော့ဒါဟာဘာကြောင့်လဲဆိုတော့ဒီຫນွေဥတော်လံကြီးကိုပြောတာအဲ့တော့အခုလက်တလောဖြစ်နေတဲ့ຫນွေဥတော်လံကြီးကာလမှာဦးဇင်းတို့တွေဟာဒီလိုအာဇာနည်ပုံကူမျိုးတွေမရှိသင့်ဘူးလားအဲ့တော့အာဇာနည်ဆိုတာခုနလိုတေသွားမှရင်မဟုတ်ဘူးမသေးခင်လက်တလောခစ်ကပေးတဲ့ခစ်ဝင်ကိုဘလို့ထမ်းဆောင်တယ်လဲဘလောက်ထမ်းဆောင်နိုင်တယ်လဲရွတ်ရွတ်ချွန်ချွန်မိမိရဲ့အသက်တောင်ပဓာနမထားဘဲနဲ့ရွတ်ရွတ်ချွန်ချွန်ဆောင်ရွက်နေတဲ့ပုံကူတွေကဒါအာဇာနည်ပုံကူတွေအဲ့တော့ဒီလိုအာဇာနည်ပုံကူတွေဒီနေ့ဒီချိန်မှာအများကြီးလို့အများကြီးလိုရဲဆိုမိမိရဲ့လောက်ရက်ဟာမှားလားမှန်လားခွဲခြားသိမြင်ပြီးအမှန်ဘက်ကယက်တီအမှန်ဘက်ကယက်တီပြီးကြာရနေရာကတွေမှာကြာရကန္တကိုစွန်းစွန်းတမန်ဆောင်ရွက်တဲ့ပုံကူတာဒါအာဇာနည်ပုံကူရင်ဦးဇင်းတို့အခုတော်လန်ရေးကာလလက်တလောပြန်ကြည့်မယ်စစ်မိတ်စာတွေဟာတိုင်းပြည်ကိုပြည်သူအချင်းချင်းကိုနိုင်ငံမှာအချင်းချင်းကိုကျွံပြုတ်နေတဲ့လုပ်ငန်းစဉ်အဲ့တော့မိမိတို့ရဲ့ရရှိနေတဲ့အာဏာစီးစိမ်ဥစ္စာတွေမလျော့သွားရေးအတွက်ကိုတစ်ဖက်ကို brain wash လုပ်တိုင်းပြည်ရဲ့ဘန်နာတွေကိုစုပြုံတုံးပြီးတော့မှစိတ်တက်ရေးရတွေအကုန်လုံးလုတ်တဲ့အချိန်ကတည်းဒါကိုပဲဦးဇင်းတို့အကုန်ဖောက်ထွက်ပြီးຫນွေဥတော်လံကြီးလုတ်လာကြတယ်ຫນွေဥတော်လံကြီးအစုအဖွဲ့အုပ်စုတွေအကုန်လုံးဟာတနည်းအားဖြင့်အသက်ကိုပဓာနမထားဘဲနဲ့ဆောင်ရွက်နေကြတဲ့ကလေးတွေအကုန်လုံးကဒါအာဇာနည်ကြီးတယ်လို့ဦးဇင်းကဒီမှာဆိုလိုတာပါအဲ့တော့ဒီလိုအာဇာနည်ပုံကိုယ်တွေအများကြီးလိုဦးဇင်းကအဲ့တော့တကယ်သူရဲကောင်းစိုက်တဲ့တကယ်ကိုမှရွရွချွန်ချွန်လှုပ်ရဲကန်ရဲလှုပ်ချင်ကန်ချင်တဲ့ပုံကိုယ်တွေအများကြီးလိုတယ်ဒါတွေပြန်ကြည့်ရင်ဘသူတွေရဲ့လမ်းစဉ်လဲလို့ပြန်ကြည့်တော့ဦးဇင်းတို့ခုနအာဇာနီနွားတို့အာဇာနီမြင်းတို့ဘာတို့ညာကိုပြန်ကြည့်တော့ဘသူလဲလို့ဇက်တော်တွေအရာပြန်ကောက်ကြည့်ဖရားအလောင်းနဲ့အဲ့တော့တနည်းအားဖြင့်သွားကြည့်ဒီလိုအာဇာနီပုံကိုယ်တွေကဘာဖြစ်မှလဲလို့ပြောစရာရှိအလောင်းတော်တွေရဲ့ကျင့်စဉ်အတိုင်းကျင့်နေကြတဲ့ပုံကိုယ်တွေပဲမိမိရဲ့တိုင်းပြည်မိမိရဲ့လူမျိုးမိမိရဲ့လူသားမျိုးနွယ်ဆိုတာမျိုးတွေထက်နော်ဒါတွေအတွက်ကိုအတက်ကိုစတဲ့ခံပြီးလှုပ်ဒီလိုလှုပ်တဲ့ပုံကိုယ်တွေဟာလူတာသေးပေမဲ့နာမည်မသေးဘူးအဲ့ဒီရဲ့စိတ်တက်စိတ်တည်းရဲ့စွမ်းအားဟာအနန္တရပစ္စည်းတမန္တရပစ္စည်းအရာဒီဘဝတွေဥပ္ပတိပင်နဲ့သုတိပရိတန်တွေနဲ့ဆိုမျိုးဘဝအစဉ်တိုင်းသွားတဲ့အချိန်မှာဒီရဲ့စိတ်တက်တွေဟာအရေးအသွေးတွေ quality တွေကတဘဝပြီးတဘဝလိုက်သွားတလိษံဖြစ်တော့လေတလိษံမှာအကြီးအကဲပုံစံမျိုးနဲ့ဒီလိုပဲသွားတာရောက်နေရဘဝမှာစိတ်တက်ကထိတ်ကနေဦးစီးပြီးတော့မှဒါကြောင့်မို့လို့ဦးဇင်းတော်ပြောတာလူချင်းတူပေမဲ့စိတ်ချင်းမတူဘူးဆိုတာခံယူချက်ချင်းမတူဘူးလောက်ရချင်းမတူဘူးဆိုတာဒီစိတ်တည်းရဲ့ quality တွေကွာအဲ့တော့တဘောပြီးတဘောမှာမိမိတို့ရဲ့ခံယူချက်လောက်ဆောင်ချက်တွေရဲ့ဒီ quality တွေဟာတဘွားပြီးတဘွားကောင်းတဲ့လုပ်ငန်းစဉ်ကိုလှုပ်ရင်းလှုပ်ရင်းလှုပ်ရင်းနဲ့ဘာဖြစ်လဲတဖြည်းဖြည်းနဲ့ quality တွေမြင့်မြင့်မြင့်ပြီးအဲတော့အိန္ဒြေတို့ပညာတို့ဒါတွေဟာဒါကြောင့်မို့လဲဘဝဟာကလေးလူကြီးရဲ့မဟုတ်ဘူးတချို့ကလေးတွေဟာလူကြီးထက်စဉ်းစားချင်းချင်းတွေးခေါ်ဆုံးဖြတ်နိုင်စွမ်းနဲ့အများကြီးရှိနေကြတယ်ဆိုတာဒီရဲ့စိတ်တွေရဲ့စွမ်းရည်တွေကွာတာပါတလိษံဖြစ်နေအောင်မှတလိษံဟာလူထက်စဉ်းစားဉဏ်အသိဉဏ်ဟောကွာတယ်ဆိုတာကံမကောင်းလို့ဒါလင်သူတို့တွေတလိษံဖြစ်ပေမဲ့လူတွေထက်အသိဉဏ်ရှိတယ်ဆိုတာဒီဘဝဘဝပေါင်းများစွာကလှုပ်လာကင်လာတဲ့စိတ်တက်အရေးအသွေးတွေဟာ quality တွေကရော့ကျမသွားပဲနဲ့တချိန်တုန်းကတဖြည်းဖြည်းချင်းတိုင်တိုင်နောက်ဆုံးဟာဘယ်ကိုရောက်မှာလဲဦးဇင်းတို့ဗုဒ္ဓဘာသာရဲ့အန်တီမပန်းတိုင်ဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုတ်နိုင်တဲ့အသိဉာဏ်အစင့်ထိရောက်သွားတယ်။အဲတော့သိနိုင်ခွင့်ဒ
ဒါကြောင့်မို့လို့ဦးဇင်းတို့ဟာတော်လန်ရေးမှာလောက်ကြတဲ့ပုံကိုယ်တွေဟာနံပါတ်1ခံယူချက်အမှားအမှန်မှားလားမှန်လားဆိုတာကောင်းကောင်းဝေဖန်ပိုင်းခြားနိုင်တဲ့ပုံကိုယ်တွေဖြစ်တယ်ပိုင်းခြားနိုင်ပြီးအပြင်အမှန်တရားဘက်ကယက်တည်ရဲရင်နဲ့စိတ်ဓာတ်တွေရဲရင်ပြီးတော့မှစွန့်လွတ်တယ်ဆိုတဲ့စိတ်ရင်းစိတ်ဓာတ်တွေရှိတာဖြစ်တဲ့အတွက်ဒါတွေဟာအလောင်းတော်နောင်တစ်ချိန်နောင်လာလတ္တမှာပွင့်မဲ့ဖျားလောင်းနေတယ်လို့ဦးဇင်းပြောမှာချက်ရှေ့မှာလည်းဦးဇင်းတို့တွေကဂင်္ဂါဝါလို့တဲစုမကဖျားတွေပွင့်နေကြတာပဲပွင့်တော့နောင်လာလတ္တလည်းရှိနေကြမှာပဲအဲ့တော့ဦးဇင်းတို့ဒီနေ့ဒီချိန်တော်လန်ရေးမှာလုပ်နေတဲ့ပုံကိုယ်တွေဟာဒီလိုပဲဒီဘဝမှာရင်မဖို့နိဗ္ဗာန်ကိုသိနိုင်တဲ့ဉာဏ်မရောက်စေရင်တော့မှမရောက်ခဲ့ရင်တော့မှဒီရဲ့မိမိရဲ့ဆုံးဖြတ်လောက်ရက်တွေဟာတဖြည်းဖြည်းနဲ့သူတော်ကောင်းတွေရဲ့လမ်းစဉ်ဖျားလောင်းတွေရဲ့လမ်းစဉ်လိုက်နေတယ်ဆိုတော့နားလည်းသိမြင်ပြီးတော့မှမိမိတို့ရဲ့လုပ်ငန်းစဉ်ကိုဆက်ပြီးအကောင့်ထဲပို့ဖို့လိုပါတယ်အဲ့တော့အများချမ်းသာရေးတိုင်းပြည်ချမ်းသာရေးမိစ္ဆာတွေရှင်းလင်းရေးဆိုတဲ့ဒီဥတီချက်ကောင်းနေနဲ့လောက်ရက်တွေကိုမမိတ်မတော့လမ်းမချော်စီပဲနဲ့ရွရွချွန်ချွန်မိမိတို့ရဲ့ယုံကြည်ချက်အတိုင်းလောက်ဆောင်သွားမယ်ဆိုရင်ဦးဇင်းတို့ရဲ့တော်လန်ရေးပေါ်တယောက်ချင်းစီရဲ့ quality ရောတတိုင်းပြည်လုံးရောအကုန်လုံးဟာမိမိတို့ရဲ့နောက်ဆုံးတန်တရာအဆင့်ထိပါလမ်းမှန်ကိုရောက်သွားမှာပါလို့ပြောဆိုရင်းနဲ့ဒါဦးဇင်းဒီအာဇာနည်နဲ့ပတ်သက်ပြီးတော့မှပြည်သူကိုသိစေချင်တာလေဒီမှာဆွေးနွေးပေးလိုက်ပါတယ်ဆက်လက်ပြီးကဲတခါရေးတလောက်ပါပဲ